အလုံးမဲမင်္ဂလာပါရှင်။တရှိကတော့ရမင်းချစ်ပန်တင်တန်းချောင်းမှာဆ iam မရမင်းမဖြစ်ပါရရှင်။အခု video file ကြီးကတော့ D11 လေးဖြစ်နေတဲ့တင်မမှာဖြစ်ပါရ။ဒီ file လေးပြီးသွားပြီဆိုရင်တော့အလုံး150အတူတူပြီးဆုံးသွားပြီဖြစ်ပါရ။အဲ့တော့ဒီ file နည်းနဲ့အတူထပ်ပြီးတော့ပြောပါမယ်။မဏ္ဍပ်ခွနရရဲ့နေ့ကနေလာမယ့်14ရက်နေ့ဒီမှာတရှိကတင်ချိုပိတ်ရက်ဖြစ်နေတဲ့တင်တန်းလေးပိတ်ထားမှာဖြစ်တဲ့အတွက်ကြောင့်အရင်နေ့တော်တွေမှာ page ဖြည့်ခြင်းနဲ့ရည်နာထားမှာပါ။ပညာရဏတင်ခြင်းနဲ့ရှင်းနာထားမှာဖြစ်ပါရ။ပညာရဏအလုံး300တင်မဲပြထားတဲ့အတွက်ကြောင့်အလုံး150ကျန်ပါရ။အလုံး 50ကတနန်းပြဝဲနဲ့15ရည်နေမှနေကြပြီးတော့လကုံတော်တွေမှာပြန်ပြီးတော ओ, ့တင် जा ပြီးมาဖြစ်ပါတယ်။ဟိုါလေကျင်းတီဘောက်ကတော့ဒီအော်တိုပါလာအတွင်းမှာပြီးမယ်ပေါ့เนาะဒါပေမဲ့လေဟိုဂျုံမပြောတော့ပါဘူး။ဘာလို့လဲဆိုတော့လေဟိုကိုကစိတ်ကတင်ခြင်းမင်းမနေရဆိုတော့တရှိပို့တင်လိုက်တယ်ပေါ့เนาะနှစ်ဖိုင်တင်မယ်ဆိုပြီးတော့စာတင်နေရဲ့ပြုတ်လာတော့ဘလို့မဆက်ပြီးတော့ပျော်လို့မရတော့လို့တဖိုင်နဲ့ပဲရိုက်လိုက်ရတယ်။အဲ့ဒါကြောင့်မလို့ကိုပြောပြီးမှပြက်ရတာကြီးခဏခဏပြက်ရမှာဆိုလို့တစ်ခုပဲမှတ်ထားပြီး 300တိပြအောင်သင်မိမဲ့ပြင်ဉာဏနာပြုပေးမယ်လောက်ကဒီ9လပိုင်း9လနေရနေ14ရက်နေ့တိရတော့ပိတ်ရက်ဖြစ်နေတာဗဒက်ရှိနာမ page ဖြေတာလဲနာမယ် video တင်တာလဲနာမယ်အစာဆုံးနာမယ်ကျောင်းသားတို့ကအဲ့ဒီပိတ်ရက်အတွင်းမှာတက်ကဏ္ဒီ150တိကိုဒီ17ပိုင်းကိုပြန်လည်လာထားလို့ရတယ်တက်ကဏ္ဒီ150ကိုပြန်လည်လာထားပြန်ဖွဲ့တာနဲ့လက်ကျန်150ကိုဆက်ပြီးတော့သင်ပေးသွားမှာဖြစ်ပါတယ်ဒီလထဲမှာတော့ကျင်းနေပေါအလုံး300ဖြစ်ပါမယ်နော်ခဲဒါဆိုရင်ဆက်ပြီးတော့သင်အောင်ပါ ဒီကန်းကြီးလေးကဖခင်เจ้าတရှိဂျူပြီးတော့တင်တဲ့ challenge ကြီးစာုပ်ထဲမှာဒီကန်းကြီးလေးကိုတီးတတ်မတင်ထားလို့နမတ်စင်မတတ်တော့ဘူးဒီတိုင်းလေးပဲရှင်းပြလိုက်မယ်ဖခင်เจ้าဖခင်เจ้าဆိုတော့ဒါမြကြီးမြကြီးဒီရောက်ကအစိအပိုင်းလေးကခတာကနာအိုနဲ့ဒူတယ်ခတာကနာအိုလေးနဲ့ဆင်တယ်ဒီမြကြီးမာပဲဒီမြေပဝန်းကျင်မာပဲဒီမြေပဝန်းကျင်ကို 饿来钱嘛，明能多点点，你不文钱啊！拍洋姜了嘛来拍洋姜，拍洋姜，拍洋姜。 သတိမြင်မယ်နော်ဒီမြေကြီးပတ်ဝန်းကျင်ဟာကိုအိုတဲ့ချိန်မှာအမြဲတမ်းသွားပြည့်တော့မယ်မြေကြီးပတ်ဝန်းကျင်ငငေတော့မှာကခကြီးတွေသွားပြည့်သေးတယ်။ပညာသွားပြည့်ပေမဲ့အသက်ကြီးလာရင်တော့ဒီဖရာเจ้าမဲ့သွားပြည့်တော့တယ်ပေါ့နော်ဖရာเจ้าဟိုတဲရာဖရာเจ้าဆိုတော့ဒီမြေပတ်ဝန်းကျင်ဟာကိုအိုတဲ့ချိန်မှာအမြဲတမ်းသွားပြည့်တော့မယ်ပတ်ဝန်းကျင်ပေါ့မြေကြီးနဲ့အိုပုံစံလေးနဲ့ပေါင်းတာလို့ဒီမြေကြီးဟာဒီမြေနေရာကဒီမြေလေးဟာကိုအိုတဲ့ချိန်မှာအမြဲတမ်းသွားပြည့်တော့မယ်နေရာပေါ့ဟိုတဲရာသူများနဲ့ပေါင်းရင်ကြီးဖရာเจ้า ကျေဟော vissza တယ်အဒီကဒီကန်းကြီးတွေကိုစသင်းခြင်းတာဒါနေနေရိုင်းနေရိုင်းနေထွက်တာ ਨੇ ကိုမဖရာကြောင့်သွားခြင်းလို့အချိန်ကြည့်နေသူ့ပိုင်အချိန်နေထွက်တာ ਨੇ ကိုမဖရာကြောင့်သွားဖို့အတွက်အချိန်ကြည့်နေနေထွက်တာ ਨੇ ဖရာကြောင့်သွားဖို့အတွက်အချိန်ကြည့်တယ်တုတ်ခိကြည့်အချိန်ဒါနေနေထွက်တာ ਨੇ အနောက်ကဖရာကြောင့် หนีถั่วดาเน่พญาจองทวโบเวอฉิ่งจีหนีหนีถั่วดาเน่พญาจองทวโบเวอฉิ่งจีหนี140แคญญีเล่าตวราดีแคญญีเล่าตวราถ้าชิโลลั้นนี่เน่ไม่ดูละดิมาลั้นอโชกวยดิมาลีลั้นนี่ดิมาก้าลีดิโลเมญจีไลกาก็แค่ก้าซอก้าไลอะกาเล่มหมงเนาะกาก้าซอก้าไลเนาะก้าซอไม่กายเจนเน่ลงเตียงอาจารย์ไม่เห็นเมือโอะ မက။အဲဒီမက။ဆိုတော့ဒါလေးတွေလန်းနေလို့မြင်ကြည့်မယ်လန်း။လန်း။တွားတယ်ဆိုတာလန်းကနေတွားมาဗော။ဒီရဲ့စိတ်ပိုင်းလေးကလန်းလေးနဲ့တွေ့တယ်။ဒီမှာလန်းနေ။လန်းနေ။လန်းပုံစံလေးနဲ့တွေ့တယ်လန်း။ဒီမှာလန်းနေ။ဒီမှာလူတွေကားတွေတွားလိုက်ရတယ်လန်းနေ။ဆိုတော့အခုတင်မဲ့ခန်းကြီးကတွားတာ။တွားမှတော့လန်းကတွားมาဗော။လန်းပုံစံနဲ့တွေ့ရင်လန်းကနေတွားတယ်လို့မှတ်မယ်။တွားတယ်အိခိမတ်စ်။စတားလေးပြတာ။ M5 မှာဆို Ikimas ပြိမဲ့ဒီကန်းကြီးနောက်မှာ Emas drain Okonai mas လို့မှတ်ရတယ်ကျင်းပါတယ်။သွားတယ်ဆိုတာတခုခုကျင်းပါနေလို့သွားတယ်လို့မှတ်လိုက်မြင် M5 အတွက်ဆိုရင်တော့ Ikimas ပဲ M4 မှာဆိုဒီကန်းကြီးနောက်မှာ Emas drain Ikimas မဟုတ်တော့ဘဲ ਨੇ Okonai mas ကျင်းပါတယ်ဖြစ်သွားတယ်။သူများနဲ့ပေါင်းရင်ခိုးတော့ကြိုးတော့ခိုးလို့ကြိုးလို့ခွာတော့ပုံသုံးရတယ်။ గే ဝါ level အမြင့်ဘက်ကိုသွားတယ်။ပြန်ပြောရင်ဒါလေးอ่ะလမ်းအင်းနဲ့တူတယ်လမ်းมาတယ်။ แล้งปုံซันแล้งแล้งอชูกวยริกานี่ตวอะไรบ่าลุตวอะไรจึบนี่โลบออิคิแมสเยโอโคไนแมสเซ่だโซยิงเปียนเปียวยิงดาเลียดีเมจีก็โกโอเรเจมมาอเมรันตวผิดดอมเมเมียเนี่ยพะยาจองณีถั่วดาเนพะยาจองตวดอมเมเฉิงเมจีนี่ล่ะโทกิจีอิจีจีนีจีโตวาดีก้านจีอ่ะลาราแล้งปုံซันเนี่ยถึงแล้งเนี่ยณีตวอะไรบ่าลุตวณีจาราเล่จึบนี่โลตวอะโอเคเนาะ 143ခန်းကြီးရစောင့်နေ M4 ဒါလေးကရောနိုင်ရရှိတဲ့ခန်းကြီးဒါလေးကဂုဏအတင်တဲ့သွားတယ်ဆိုတဲ့ခန်းကြီးလေးရဲ့တချမ်းနဲ့တူတယ်။ဘာလို့ဖို့စောင့်နေလဲ။သွားဖို့စောင့်နေတယ်။ဘယ်သွားဖို့လဲ။ဖရာကျောင်းသွားဖို့စောင့်နေ။သွားတယ်ဆိုတဲ့အစိပ်ပိုင်းလေးနဲ့ဖရာကျောင်း ਨੇ ပေါင်လာတော့ဒါကိုသွားတယ်လို့ပြောလိုက်တယ်။သွားတယ်ဖရာကျောင်းသွားဖို့စောင့်နေတယ်။ သွွားတယ်ဖះးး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 း နှစ်ဖက်ရှိတဲ့အရာဒီမှာတစ်တခုခုကိုကိုင်းအိုက်နှစ်ဖက်နဲ့ကိုင်းတယ်ဘယ်နှစ်ဖက်လဲဆိုလက်ပေါ့တခုခုဒီမှာတစ်ပုံစံလေးတစ်တစ်ဒီလေမှာနှစ်တော်တခုခုကိုကိုင်းညာလေးကတစ်တခုခုကိုကိုင်းတော့မယ်ဆိုရင်နှစ်ဖက်နဲ့ကိုင်းတယ်လက်နှစ်ဖက်နဲ့ပေါ့တစ်ညာလေးကတစ်သူများနဲ့ပေါင်းရင်ရှုနှစ်ခုလုံးမှတ်ဒီမှာအလေမှာနှစ်အလေမှာနှစ်ညာလေးကတစ် ติปုံစံလေးနဲ့တူတစ်คู่คู่ကိုไก่น้อมเลยဆိုရင်နှစ်ဖက်နဲ့ไก่นะเบนနှစ်ဖက်เลยဆိုละนับภพติตัวเหมียเน่ปองหิชุ145ခန်းကြီးเลยอ่ะဓာတ်โดว์เรียละဓာะเลยละไอ่ใบแม่ห่ต๋าบะละดิอควีเรียเผ่างตัวในปုံစံนี้ดิอเต่เรียซาวน์ตัวในปုံစံดาลิเลยละเบ้ดาชิรุဓာะเลยลูดิอาเลยลูลูပြောดโลเบ้ ဒါလေ off, of an, းကိုလန်းလို့ပြောသလိုပဲဒါလေးမြင့်လက်ပဲအခုတင်မဲခန်းကြီးကကင်နေပိုင်နေကင်နေပိုင်နေဆိုမှတော့ဘယ်ကနေခြင်မာလဲလက်ကနေခြင်သွားတယ်ဒါလေးမြင့်လက်လို့မှတ်ထားမယ်အမှန်လက်ခန်းကြီးကဒီလိုပုံစံပြောင်းလဲဒါလေးကလက်ပဲကင်နေဆိုရင်လက်ကနေခြင်သွားတယ်ဘယ်ထိခြင်သွားလဲဖရာเจ้าနေခြင်သွားတယ်ကင်နေဆိုရင်လက်ကနေခြင်သွားတယ်ဖရာเจ้าနေခြင်သွားတယ် ပိုင်နေဆိုတာကိုပိုင်ဆိုင်တဲ့ယာរីကိိုင်တော့သူများအားကြီးခိုးလာလို့မှမရတာ။ကိုင်နေပိုင်နေမိုချီမတ်သူများနဲ့ပေါင်းရင်ကြီးပြန်ပြောမယ်။ဒီမြေကြီးမှာပဲအိုရဲတိနေချင်တာဘလို့အိုရဲရှိမှနေပြတော့မှဖရာเจ้าရှိတဲ့မြေကြီးမလို့။နေထွက်တာနဲ့ဖရာเจ้าသွားဖို့အချိန်ကိုပဲကြည့်နေတယ်။ဒီကန်းကြီးပိုင်ဖရာเจ้าနေထွက်တာနဲ့ဖရာเจ้าသွားဖို့အချိန်ပဲကြည့်နေတယ်။ဒီမှာလမ်းနေတူတယ်လမ်းမတွေကနေသွားတယ် သွားတဲ့ပုံစံနဲ့ဖះเจ้าနဲ့ပေါအောင်သွားဖို့ဖះเจ้าသွားဖို့စောင့်နေသွားဖို့စောင့်နေတယ်ဖះเจ้าသွားဖို့စောင့်နေတယ်ဒါလက်တကူးကူໄຂ่นတော့မယ်ဆိုရင်နှစ်ဖက်နဲ့ໄຂင်ရတာလက်တကူးကူໄຂ่นတော့မယ်ဆိုရင်နှစ်ဖက်နဲ့တော့လက်နှစ်ဖက်သုံးရတာလက်ဒါလည်းလက်ကိုကိုစားပြတာໄຂင်တယ်ဆိုတော့လက်နဲ့ໄຂင်တယ်လက်နဲ့ໄຂင်တယ်ဘယ်ထိໄຂင်သွားတာဖះเจ้าနီးໄຂင်သွားတာဖះပန်းနေပါလေໄຂင်ဆောင်သွားတယ်လက်နဲ့ໄຂင်ဆောင်သွားတာဖះเจ้าဒီໄຂင်နေပိုင်နေ မုတ်တိမတ်ကြီးခြောက်လုံးမြောက်ခန်းကြီးဒီစိပ်ပိုင်းနှစ်ခုလုံးတင်ပြီအပေါ်အခန်းကြီးကအရှေ့ရဗီဒီယိုဖိုင်မှာတင်ပေးလိုက်တယ်အစားတို့လေကို့အစားတို့ तू ကဝင်ပြီးတော့ကို့အစား तू ကအစားတို့ဝင်ပြီးတော့ तू ခရုစားနေတယ်ပြောလို့ပဆက်ချီးငားပေးလိုက်တယ် तू ကကို့အတွက်အစားတို့ဝင်ပေးတယ်အစားတို့ဝင်တင်ပေးတော့ဂျေစုတင်တဲ့အနေနဲ့ तू ခရုစားဖို့အတွက်ပဆက်ချီးငားပေးလိုက်တယ် ချင်းငါပေးတယ်။ဘာလို့ချင်းငါပေးတာလဲဆိုတော့ကို့အစာတော့ဝင်ပေးလို့။ကို့အစာတော့ဝင်တင်ပေးလို့။သူခရုဝယ်စားဖို့အတွက်၊သူခရုဝယ်ဖို့အတွက်ပတ်စံချင်းငါပေးလိုက်တယ်။ခါရှိမတ်သူများနေပောင်းရင်တိုင်း။เนาะကို့အစာတော့ဝင်ပေးလို့သူခရုဝယ်စားဖို့အတွက်ပတ်စံချင်းငါပေးလိုက်တယ်။ခါရှိမတ်နဲ့တိုင်းနဲ့။149လုံးမြောက်။ဒါလေးတော့ចောင်းသားတော့ကိုបောက်ကိုလေးမျက်ပေးပါ។နွား อุชียานัวดีใส่ใบนี้เมียนัวกองเนี้ยมาดาลิตั่วๆ่่่ आ, आ, ่่่ आ, ่่่่่่่ आ, ่่่่่่่่่่่่่่่่่่ आ, ่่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  ကြေယောနွားဆိုရင်လွှင့်လွှတ်ထားအောင်မေ။ဖះရနွားလေးဆိုတော့ဖះเจ้าကမွေးထားတဲ့နွားကြတော့ဖះเจ้าကမွေးထားတဲ့နွားကြတော့အထူးကယူစိုက်ကြတယ်။เนาะဒီကန်းကြီးဘိုင်အထူးဒါဖះเจ้าဖះเจ้าစိုက်ပိုင်နေညားနေမြားနေပါဘီ။နေထွက်တာနဲ့ဖះเจ้าသွားဖို့အချိန်ကြီးတာ။သွားတယ်ဖះเจ้าသွားဖို့စောင့်နေ။ໄຂိုင်နဲ့လက်နဲ့ໄຂိုင်သွားရဖះเจ้าကြီးໄຂိုင်သွားရ။ နွားနွားဆိတ်ပိုင်းတွေကိုပေါကူမဲ့မဲ့နွားနွားတော်မှာဖះးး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  นัวน้อมมาเล่นแตะพี่รอนัวเลเน่โซยปิสสีดิเต็มลุเต็มลุย่ะรอบดีชิอะไอ่ไอ้บ้ายอะนัวนัวกันจีเล่กู้บ่าวโก่จับคั้นไลดิดีนอกกะอย่าโหลเล่นมินจีออนัวเลเน่ปิสสีดิเต็มลุย่ะรอบอะชิอะนัวกว่าอนอกกะห่าวโหลเล่นมินไลมดินัวเลเน่บ่าดิเต็มลุย่ะรอบปิสสีดิเต็มลุย่ะรอบปิสสีโมโนตุเมียเน่ป่าวอินบุซซอโดโมซซอโดดีชิอะกันจีอะนัว အနောက်ကအစိအပိုင်းကိုလှဲပြင်းနေမြင်ကြီးမယ်။နွားလေးနဲ့ပစ္စည်းတွေတည်လို့ရတယ်။မိုနို၊ဘုဆု၊မိုဆု။နောက်ဆုံးကန်းကြီး။ဒီကန်းကြီးလေးပိုင်ကတော့တလုံးနဲ့မသုံးဘူး။လူအမျိုး၊နိုင်ငံနဲ့တွဲနိုင်ငံသူနိုင်ငံသား၊မျိုးနဲ့တွဲမျိုးသူမျိုးသား၊သူပိုင်လူအမျိုးကိုပြောတာ။ဒီကန်းကြီးကလူရောလူပဲတလုံးနဲ့ကလူအမျိုးကိုညွှန်းတာ။တလုံးနဲ့တော့မသုံးဘူး။ဒီကန်းကြီးပိုင်လူအမျိုး။အမိုးလေးနဲ့တို့ အမိ o, ု she, li, ne, o, းတစ်ခုရှိလေးနဲ့တို့တယ်အမိုးတစ်ခုရှိရင်လူအများခိုးလို့ရတယ်အမိုးအမိုးလေးအမိုးတစ်ခုရှိရင်လူအများနေလို့ရတယ်အမိုးတစ်ခုရှိရင်လူအများနေလို့ရတယ်အမိုးတစ်ခုရှိရင်လူအများနေလို့ရတယ်ဒါဆိုဒီဖိုင်မှာ ဖះရောင်းအောင်အဓိကထားပြီးတော့ရှင်းပြတယ်။နွားခန်းကြီးလေးပါတယ်။ဖះရောင်းကြီးတော့မှတ်ပေးလိုက်တယ်။ကျောင်းသားတို့ကနွားခန်းကြီးလေးတော့ကိုဘာနေကိုမှတ်လိုက်ပါနော်။ဒါဆို150တိပြီးသွားပါပြီ။65ရင်းနှီးမှပြန်တွေးပါမယ်။ channel 150ကိုပိတ်ရက်မှာဆက်ရင်းပြထားပါနော်။